ကရင်မြို့သားစီယုံ KNU တပ်မဟာတဲထင်းချုံနယ်မြေဖြစ်တဲ့ကြိုက်ထုံမြို့နယ်ထဲမှာစစ်ကောင်စီတပ်ကလက်နက်ချင်းပစ်ခတ်နေတာကြောင့်ဒေသခံတွေထွက်ပြေးနေရတယ်လို့တပ်ထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံကတန်လွင်တိုင်းမျိုးပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်9ရက်နေ့ညပိုင်းကစပြီးစစ်ကောင်စီတင်စီရအမြောက်တပ်ကနေဇီးပြောင်းနဲ့ပင်ကရုကုံကျေးရွာအုပ်စုထဲကိုလက်နက်ချင်း120မမတွေနဲ့နေစဉ်နဲ့အမျှပစ်ခတ်နေတာဖြစ်ပါတယ်။စစ်ကောင်စီကလက်နက်ချင်းအဆက်မပြတ်ပစ်ခတ်နေတာကြောင့်ဒေသခံတွေစိုးရင်ကြောက်လန့်ပြီးအိမ်အောင်စုအလိုက်ထွက်ပြေးတိမ်းရှောင်နေရသလိုလက်တလုံးမှာတော့ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ရှောင်ပြည်သူအရေအတွက်အတိအကျမသိရသေးဘူးလို့တထုံခရိုင် PDF တာဝန်ခံကပြောပါတယ်။စစ်ကောင်စီတပ်ကလက်နက်ကျင်အဆက်မပြတ်ပစ်ခတ်နေတာကြောင့်အထက်အင်ကပိုပိန်နယ်ကုန်ပြင်ကရိုးကုန်စီပြောင်းကညင်အိုင်နဲ့ကြောက်ရွံ့တဲ့ကျေးရွာတွေကဒေသခံတွေထွက်ပြေးတိမ်းရှောင်နေရတာပါ။တစ်ဖက်မှာတော့စစ်ကောင်စီတပ်ဟာတပ်အင်အား1000လောက်နဲ့ကြိုက်ထုံမြို့နယ်ထဲကိုစစ်ကြောင်းထိုးတာနဲ့ကိမုံဝတ်တာတွေကိုစတိုက်လှုပ်ဆောင်နေပါတယ်။